မိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းတတ်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေသာယတာဒတတာယတာဝေဒတာကုကုတာဒါဝေသာယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုဘူဘူကုတကုဝေငါဘောမှာမလိုမောင်းထအိတ်သာပွားထုငါဤယံသူဟုသည်များတို့သည်သာဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်သာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချမ်းအယံအကျော်သောတို့သည်ဒါပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းသာဆက်စုပ်ဝဲသောသူတို့အား၎င်းသာအမျက်မာနဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနမန်တက်သောသူတို့နှင့်ဒီရှင်မြင့်စွာသာမပေါင်းဖော်ရသည်သာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောသာသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌သာအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းတတ်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေသာယတာဒတတာယတာဝေဒတာကုကုတာဒါဝေသာယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုဘူဘူကုတကုဝေငါဘောမှာမလိုမောင်းထအိတ်သာပွားထုငါဤယံသူဟုသည်များတို့သည်သာဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်သာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချမ်းအယံအကျော်သောတို့သည်ဒါပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယ
ငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းတာဆက်စုပ်ဝဲသောသူတို့အား၎င်းတာအမျက်မာနာဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနာမန်တက်တော်သူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောဓာသူတော်ခေါင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကိုယ်တွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌ဓာအခါခသိကိုယ်တွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတန်ပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းသက်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေဒါယတာဒတတာယတာဝေဒတာကုကုတာဒါဝေဒါယတာဒတတာယတာသာသာဒီကုကုတိသာသာကုဒကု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 တကုဝေငါဘောမှာမလိုမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချံအယံအကျော်သောတို့သည်ဓာပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းတာဆက်စုပ်ဝဲသောသူတို့အား၎င်းတာအမျက်မာနာဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနာမန်တက်တော်သူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောဓာသူတော်ခေါင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကိုယ်တွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌ဓာအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတန်ပြန်တက်ရောက်စေသော
အာနာစအလွန်ပြင်းထန်သည့်တရားမင်းသက်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေဒါယတာဒတတာယတာဝေဒတာကုကုတာဒါဝေဒါယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုဘူဘူကုတကုဝေငါဘောမမလူမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းတဲ့ဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချံအယံအကျော်သောတို့သည်ဒါပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းတာဆက်စုပ်ဖွယ်သောသူတို့အား၎င်းတာအမျက်မာနဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနမန်တက်တော်သူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေးရှိသောဒါသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌ဒါအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းသက်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေဒါယတာဒတတာယတာဝေဒတာကုကုတာဒါဝေဒါယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုဘူဘူကုတကုဝေငါဘောမမလူမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းတဲ့ဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချံအယံအကျော်သောတို့သည်ဒါပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းတာဆက်စုပ်ဖွယ်သောသူတို့အား၎င်းတာ
အမျက်မာနာဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနာမန်တက်သောသူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောဓာသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာဘဝတန္တရာအဆက်ဆက်၌ဓာအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းတတ်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေဒါယတာဒတတာယတာဝေဒတာကုကုတာဒါဝေဒါယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုဘူဘူကုတကုဝေငါဘောမှာမလိုမောင်းထအိတ်သာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချမ်းအယံအကျော်သောတို့သည်ဓာပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်ဒါပြေပြောက်စေကုန်တည်းတာဆက်စုပ်ဝဲသောသူတို့အား၎င်းတာအမျက်မာနာဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနာမန်တက်သောသူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောဓာသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာဘဝတန္တရာအဆက်ဆက်၌ဓာအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းတတ်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေ
သာယတာဒတတယတာဝိဒတာကုကုတတာဝိဒါယတာဒတတယတာသာတာဒီကုကုတိသာတာကုဒကုကုဘုကုတကုဝေငါဘောမှာမလိုမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချံအယံအကျော်သောတို့သည်ဓာပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းတာဆက်စုပ်ဖွယ်သောသူတို့အား၎င်းတာအမျက်မာနာဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနာမန်တက်တော်သူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောဓာသူတော်ခေါင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌ဓာအခါခသိမ့်ကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းတတ်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေသာယတာဒတတယတာဝေဒတာကုကုတာဒါဝေသာယတာဒတတယတာသာတာဒီကုကုတိသာတာကုဒကုကုဘုကုတကုဝေငါဘောမှာမလိုမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချံအယံအကျော်သောတို့သည်ဓာပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းတာဆက်စုပ်ဖွယ်သောသူတို့အား၎င်းတာအမျက်မာနာဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအ
အမျက်မာနမန်တက်တော်သူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောသာသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကိုယ်တွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌သာအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းမိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းသက်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေသာယတာဒတတာယတာဝေဒတာကုကုတာဒါဝေသာယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုကုဘူကုတကုဝေငါဘောမမလူမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်သာဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်သာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချံအယံအကျော်သောတို့သည်ဒါပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်သာပြေပြောက်စေကုန်တည်းသာဆက်စုပ်ဖွယ်သောသူတို့အား၎င်းသာအမျက်မာနဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနမန်တက်တော်သူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောသာသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌သာအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းအာနာစအလွန်ပြင်းထန်သောဂါရတော်ကြီးဖြစ်သည်ဖြင့်အတိတ်ဘဝတွေတုန်းကမိမိတို့ပြုခဲ့ဘူးသောဒါနပါရမီကုသိုလ်ကောင်းမှုတွေကိုသစ္စာပြုတိုင်တယ်ပြီးယံသူအပေါင်းကိုအောင်မြင်စေပါလေမိမိအပေါ်မကောင်းကြံသူမတရားအနိုင်ကျင့်သူလူများဆရာဆိုးများနတ်ဆိုးနတ်ယုတ်မာများကိုတံပြန်ဓံပြန်ထိခိုက်စေသောဂါထာဖြစ်တဲ့အတွက်ကြောင့်အောင်မြင်ကြော်ကြားက
ကြီးမြင့်လာသူတော်တော်များများရဲ့နောက်ကွယ်မှာအတိတ်ကအကျိုးပေးတွေအမြင်ပုံမှန်လက်ဆွဲထားရွတ်ဆိုလေးရှိတဲ့ဂါထာတော်မြတ်တွေရဲ့အကျိုးပေးတွေပါဝင်နေပါတယ်အလုံးဘေးရန်ခတ်သိမ်းကင်းကျင်းချမ်းသာကြပါစေ